အားလုံးပဲမင်္ဂလာပါဒီနေ့သတင်းကောင်းလေးတစ်ခုရှိလို့ထပ်ပြီးတော့တင်ဆက်ပေးတာပါကျွန်တော်ပထမတစ်ချိန်ကလည်းဒီ Federal Wing ကတီဆောက်ပြီးတော့အခုအသစ်ထုတ်ပြန်ထားတဲ့ VTOL ကင်းတောက်လေယာဉ်တွေကဘယ်လိုလုပ်တယ်ဆိုတဲ့ဗီဒီယိုလေးကိုတင်ပြီးချိန်မှာပဲတောင်ငူလေတဲ့စကန်ကို drone ပုံကျဲချပြီးတော့တိုက်ခိုက်နိုင်ခဲ့တဲ့ဗီဒီယိုလေးကိုရေလက်အတန်းဆိုတဲ့ဒီ YouTube channel မှာတွေ့လိုက်လို့အမြန်လေးလာတင်ဆက်ပေးတာပါကျွန်တော်ပထမဗီဒီယိုမှာတင်ဆက်ထားသလိုပဲကျွန်တော်တို့ရဲ့ဒီ VTOL တွေကစစ်ကောင်စီမှာရှိတဲ့ဒီ jumper တွေကိုလုံးဝမမှုဘူးဆိုတာကိုဒီဗီဒီယိုဖိုင်လေးကနေပြီးတော့တက်တည်ပြနေတာကိုမြင်ရမှာဖြစ်ပါတယ်ဘယ်လောက်ထိကျွန်တော်တို့ရဲ့ဒီ VTOL drone တွေတော်လိုင်းရေးတပ်ဖွဲ့တွေက drone တွေဟာဆိုရင်ဘယ်လောက်ဆွမ်းထွက်နေပြီလဲဆိုတာကိုဒီဗီဒီယိုဖိုင်ကတက်တည်ပြပါတယ်ဘာကြောင့်လဲဆိုတော့စစ်ကောင်စီရဲ့အသက်ဖြစ်တဲ့လေကြောင်းတိုက်ခိုက်မှုတွေကဒီတောင်ငူလေတဲ့စခန်းကနေအထူးသဖြင့်ဒီကရင်ဒေသတွေကရင်ဒေသတွေအဲ့ဟာတွေကိုတွားပြီးတော့ဘုံကျဲတိုက်ခိုက်နေတဲ့နေရာဖြစ်ပါတယ်ဒီနေရာမှာတေချာပေါက်အကောင်းစား jumper တွေအသုံးပြုထားမှာအသေးချာပါပဲသို့တော်ညာလည်းပဲကျွန်တော်တို့ရဲ့တော်လန်ရေးရဲဘော်တွေအသုံးပြုနေတဲ့ဒီ drone တွေကိုကြည့်မယ်ဆိုရင်ဒီ jumper တွေကိုမမှုပဲနဲ့သူတို့ရဲ့လေရင်ခွင်းရဲ့အပေါ်တဲ့တဲ့ကိုကင်းထောက်ကြံတန်းပြီးတော့ဘုံနှလုံးတောင်ပြစ်ချခဲ့တာကိုမြင်တွေ့ရမှာဖြစ်ပါတယ်။သတင်းထုတ်ပြန်မှုအချက်မှာတော့ jumper ကြောင့်မလို့ကျွန်တော်တို့လေရင်ထားသူရဂိုတောင်ကိုတိုက်ရိုက်မထိမှန်ခဲ့တော့လေအဲ့ဒီလေရင်ထားတဲ့ဂိုတောင်နဲ့အနီးဆက်ဆုံးနေရာကိုကျွန်တော်တို့ကတိုက်ခိုက်နိုင်ခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ဒီလိုတိုက်ခိုက်မှုကြောင့်ပဲစစ်ကောင်စီရဲ့ဒီပြင်ထိန်လုပ်တဲ့အဖွဲ့ရဲ့ဒီကားတစ်စီးဟာရှေ့ကပျက်စီးသွားတယ်လို့သိရပါတယ်။နောက်ဒီထိခိုက်သေးဆုံးမှုကိုတော့ကျွန်တော်တို့အခုချိန်ထိမသိရသေးဘူးလို့လည်းသိရပါတယ်။ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီညီနောင်တွေရဲ့အသုံးပြုနေတဲ့ technology ဟာတေချာပေါက်စစ်ကောင်စီရဲ့မှာရှိနေတဲ့လက်ရှိနေတဲ့ jumper တွေကိုလုံးဝကိုမမှုပဲနဲ့ထိထိရောက်တိုက်စစ်ဆင်နိုင်နေတဲ့ဆိုတော့ဒီဗီဒီယိုကတက်တည်ပြပါတယ်။ဒါကြောင့်မလို့ကျွန်တော်မင်္ဂလာသတင်းလေးဖြစ်လို့လာပြီးတော့တင်ဆက်ပေးလိုက်တာပါအားလုံးဝမ်းသာနိုင်ကြမယ်လို့လည်းကျွန်တော်ထင်ပါတယ်ဗီဒီယိုလေးကိုကြည့်လိုက်ပါဦးအဆုံးထိဒီမှာတရက်နေ့မနက်ခင်း7:05မိနစ်လောက်9မိနစ်ကပေါ့တောင်ငူလီတက်ထဲမှာတောင်ငူလီတက်ထဲကိုဒီကျွန်တော်တို့စကောက်လုပ်ရင်းနဲ့ပေါ့ဘုံနှလုံးရှာခဲ့တယ်ဒီမှာသူတို့ဒီနေရာတွေကိုစကောက်လုပ်ရင်းနဲ့ပေါ့ဒီလေရင်ထားတဲ့ဟန်ကာတွေလေရင်ကိုတောင်တွေဟောဘုံဒီနှလုံးပြစ်ရှာခဲ့တယ်ပေါ့ဒါပေမဲ့ဂျီဘာတွေကြောင့်ဒီဘုံဒီကနည်းနည်းလေးလွှဲရှုံမှုဖြစ်ပြီးတော့ဟန်ကာရဲ့ရှေ့တက်ကိုရှာတာဘေးနားမှာတော့ကြာတော့ဟန်ကာဒီဟန်ကာတွေနားမှာလေရင်မိတ်တိုင်းနဲ့လှုပ်တဲ့ရင်စီတော့အရှိပိုင်းပြက်စီးတယ်လေရင်ကိုတောင်ဘေးတစ်ချက်ပြက်စီးတယ်လို့တော့သိရတယ်သူကနေ့စဉ်နဲ့များဒီဘက်ကန်းကိုအကြောင်းမဲ့တဲ့ကြီးတွေပြစ်တယ်တိုက်ပွဲမဖြစ်ဖ ೇನೆ ဒီရှိဘက်ကန်နေနောက်ဘက်ကန်ကူလာမှရောက်ပြီးတော့ဒီဘက်မှာဒေသခံတွေကလေယာရိတ်သိမ်းနေဆိုကောင်းကောင်းမရိတ်သိမ်းဘူးလုံနိုင်ဘူးပေါ့အဲကျွန်တော်လည်းတုတ်ပြန်နေတယ်သူတို့လည်းကောင်းကောင်းနေလို့မရရင်ပြီးရောဆိုတဲ့ဟာတော့နေပဲနေတယ်သူတို့ပေါ်ပုံချင်းဒီငွေတို့ပါလို့ဆိုတော့ဖော်ပြတဲ့လို့ဖော်ပြလိုက်တာပေါ့ကျွန်တော်ဟာတွေကတော့နေတိုင်းလို့ကျဲနေမဖော်ပြခဲ့ဘူးတော်လိုင်းသမားတွေပြစ်ထားတဲ့ဒီဗီဒီယိုကိုအဓိကရည်ရွယ်ပြီးပြစ်နေတယ်လို့ဖြစ်နေတာပေါ့ဘာလို့လဲဆိုတော့အဲ့ဒါမှပဲတော်လိုင်းသမားတွေဒီဘက်ရွာတွေကိုမကတ်နိုင်ပါဆိုတော့မြေနဘေးရွာတွေကိုမကတ်နိုင်ပါဆိုရည်ရွယ်ချက်မျိုးဖြစ်